ဒီနေ့အားလုံးစိတ်ဝင်စားဆုံးတဲ့နေရာတော့နေပြီးတော့အီလာလီစိတ်နဲ့ဇီယာသီရီမြို့နယ်စေယုံရှိတဲ့နေရာပေါ့နော်စေယုံရှိတဲ့ဇီယာသီရီမြို့နယ်တွေကိုဒရုန်းတွေဝင်လာတဲ့ဆွဲတဲ့နေပေါ့သူတို့လွတ်တဲ့နေရာကဖြစ်နိုင်ကြပထမအများဆုံးကတော့ပေါင်လောင်း10ပတ်ဝန်းကျင်ပေါ့နော်အဲ့ဒီ10ပတ်ဝန်းကျင်မှာဆယ်တက်ပမတ်ဝရှန်ိးတချဲ့င်ပချံကလုတ်တယ်လို့ခန့်မှန်းရတယ်လုလိုက်မှဆိုတဲ့အတွေ့အကြုံလေးဖြစ်ကောင်းဖြစ်နိုင်ပါတယ်နောက်တစ်ခုကဒီ drone နဲ့ပတ်သက်ပြီးတော့ဗီဒီယိုတက်လာတယ်ပေါ့ဘယ်လိုထိသွားပြီ Alright အားလုံးမင်္ဂလာပါ Happy Music ရဲ့ YouTube channel page ကနေပြန်လည်ပြန်မှ choose လိုက်ပါရတယ်ဒီနေ့တောက်ချန်နဲ့ April 5ရက်နေ့မှာနေပြည်တော်ရဲ့နောက်ဆုံးသတင်းထူးတွေကိုကျွန်တော်နဲ့အတူတူဒီဗီဒီယိုထဲမှာနှာထောင်ကြည့်အောင်နော်ဒီနေ့အားလုံးစိတ်ဝင်စားဆုံးတဲ့နေရာတော့နေပြီးတော့အီလာလီစိတ်နဲ့ဇီယာသီရီမြို့နယ်စေယုံရှိတဲ့နေရာပေါ့နော်စေယုံရှိတဲ့ဇီယာသီရီမြို့နယ်တွေကို drone တွေဝင်လာတဲ့ဆွဲတဲ့နေပေါ့လွယ်ပါတယ်လွယ်ပါတယ် drone အသုံးပြုဖူးတဲ့သူဆိုလို့ရှိရင်သိပါတယ်ဘယ်လောက်လွယ်လဲဆိုတော့လွယ်လွယ်လေးရယ်ဒါပေမဲ့တခုပဲပေါ့အဲ့ဒါကတော့ဟိုစတတ်တဲ့နေရာတွေပါတယ်ခြေရခံလို့မရတဲ့အခြေအနေပေါ့နော် drone ကလက်လုတ် drone တွေဖြစ်နေတဲ့ခါကျတော့အကျော်ခွဆရာလေးတွေရှိတာပေါ့ဒါကြောင့်မို့လို့လဲလိုက်တော့ရှင်းနေမှာပါပဲနောက်ရက်တွေဆိုလို့ရှင်တော့ဟိုသူကြတဲ့ထုတ်ပြန်မှုတစ်ခုခုတော့ထွက်လာမယ်လို့ထင်ပါတယ်ဒါနဲ့ပတ်သက်ပြီးတော့ကို့အရင်ကကျွန်တော်မိတ်ဆွေတယောက်ပြောပါတယ်ပေါင်းလုံးပတ်ဝန်းကျင်မှာရှိတရားမွေတူဖော်နေတဲ့သူတွေရှိတယ်အဲ့ဒီပတ်ဝန်းကျင်မှာလူစိမ်းတွေလာနေတယ်ခင်ရမင်ရတွေတော့ဒီလိုတော့အသိပေးကြတာပေါ့နော်ဒါပေမဲ့လည်းတိတိသာရှင်းလင်းတာမျိုးမလုပ်တဲ့ခါကျတော့လေခုလိုအခြေအနေမျိုးတွေကြုံရတာပေါ့အဲ့ဒီပတ်ဝန်းကျင်ကလည်းဖြစ်ချင်မှဖြစ်မှာပါတိုက်ခိုက်ခံရတာကိုသူတို့ဘက်ကပြောတာစေယုံကို72စီးတက်ချုပ်အင်ကို4စီးအီလာလီစိတ်ကို72စီးလို့ပြောပါနေပြီးတော့လေနေပြီးတော့ဘရီဒါကလွှမ်းခြုံထားတာမီးမဖော်လို့တဲ့တက်တဲ့နီးစက်တဲ့အချို့သောသူတွေပြောပြချက်အရပေါ့တွေ့တယ်လို့ပြောတာပေါ့နော်ဒီပုံမှာပြန်နေတဲ့အမျိုးမျိုးမသိရင်လို့သူကတတ်မှတ်တယ်ပေါ့နော်ဆက်တက်ရင်ဆိုရင်အကုန်လုံးတိတာပေါ့ဆိုတော့ဒီလောက်ဖရီဒါစနစ်ကကောင်းပါတယ်နေပြီးတော့အဲဒါတော့တော်တော်ကတို့သူပြင်မှတ်မပုံတင်ရမကလို့တို့ရောတို့စမတ်ကပ်ပဲထုတ်ထုတ်မလွယ်ပါဘူးနေပြီးတော့ထိခိုက်ဖို့ဆိုတာအခုဒီနေ့တို့လွတ်တဲ့ဟာတွေကိုကျွန်တော်တို့ကြည့်တဲ့ပုံစံအရတို့လွတ်တဲ့နေရာကဖြစ်နိုင်ကြပထမအများဆုံးကတော့ပေါင်လောင်း10ပတ်ဝန်းကျင်ပေါ့နော်အဲ့ဒီ10ပတ်ဝန်းကျင်မှာတက်မရှိတဲ့ပချံကလုတ်တယ်လို့ခန့်မှန်းရတယ်နောက်တစ်ခုကတော့ဒီစစ်တောင်းနဲ့ပေါင်လောင်းမြစ်ပေါ့နော်အဲ့ဒီဝန်းကျင်မှာလည်းဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့လည်းဖြစ်နိုင်ကြနေပါဖြစ်နိုင်ကြအများဆုံးကတော့အေးငားရဲစုဆိုလားအဲ့ပတ်ဝန်းကျင်ကဖြစ်နိုင်ကြများတယ်လို့ပြောပါတယ်ဒါကတော့နေမြူဒီပတ်ချံပြောတာနော်အဲ့ပတ်ချံပြစ်တာဖြစ်နိုင်ကြများတယ်လို့ပြောပါတယ်လက်ရှိဒီပတ်ချံထုတ်ပြန်တာ2စီးရ4ထဲမှာပေါက်တယ်မြေပေါ်ပြစ်ကြတာ73စီးအဲ73စီးထဲမှာ4စီးရဘုံပါဒီပတ်ချံမှာစုစုပေါင်းအကုန်လုံးရတာမှ15စီးပဲရှိတယ်နောက်ထပ်73စီးပြောင်းနေတယ်ဆိုတော့28စီးလို့ပြောတာဒါကိုလည်းအတက်နိုင်ဆုံးရှာဖွေနေတယ်လို့ပြောပါတယ်သူတို့ကဒါဘုံဆိုပြီးပြစ်လိုက်တာလေတည်င်းမဖတ်နိုင်ဘူးတည်င်းဖတ်လည်းမသိတဲ့ပြည်သူတွေကမသိမယ်ဒီလေရင်လေးကစားတဲ့အယုတ်လေးဆိုပြီးတော့အင်းကခလီတော့ပြန်ပြီးတိုင်းဘယ်လိုလုပ်မလဲတကယ်လို့များခလီတယောက်ယောက်ကအဲ့ဒီပြက်ကျနေတဲ့လေးရင်အပိုင်းစားလေးကောက်တာဘယ်လိုလုပ်မလဲအဲ့လိုမဖြစ်ပါစေနဲ့ပဲဆိုတော့သူနေပြီးတော့တိုက်ခတ်ဖို့လွယ်တယ်လားဆိုတော့ထင်တယ်လို့လည်းမလွယ်ပါဘူးအခုလိုတစ်ချိန်တိုက်ခတ်ဖို့တော့သူတို့၅လအချိန်ယူပါတယ်ဒါကိုသူတို့ပြောသေးကာမီကာဇီ drone နဲ့တိုက်ခိုက်တယ်ပေါ့ကာမီကာဇီဆိုတာကညတော့ပြီအီဗန်မထုတ်တော့ပေါ့အီဗန်မထုတ်လို့ရှိရင်တစည်းကိုသူကဒေါ်လာ1000လောက်တန်းတယ်ထားလိုက်ပါတော့ဒေါ်လာ1000မပေးရအောင်ပေါ့ပြားနဲ့ပဲထုတ်လိုက်တော့ထားလိုက်မြန်မာနိုင်ငံကထုတ်လို့မကူညာသေးဘူးမြန်မာမှာပါပို့ပြီးဈေးကြည့်ပါတယ်ဆိုတော့28စီဆိုတော့တော်တော်ကုန်ပါပါအဲ့တော့ပုံသွားပြီဆိုတော့ထပ်ပြီးအလူခံမယ်အလူခံတာ3လလောက်ကြမယ်အဲ့အလူခံပြီးရလို့ရှိရင်ပစ္စည်းစင်တာနဲ့ပါနဲ့မောင်းတင်တာတွေပါနောက်တော့7လလောက်ဆိုလို့ရှိရင်မရှင်တခုလုံးနိုင်တယ်တော့အခုကလည်းတကြံကာလဖြစ်တဲ့အတွက်အခုလိုမျိုးနာမည်ကြီးတာလေးတခုလောက်တော့လုပ်ပြီးတော့ပြည်သူထိတ်လန့်အောင်လုပ်လိုက်မှဆိုတဲ့အတွေ့အကြုံလေးဖြစ်ကောင်းဖြစ်နိုင်ပါတယ်နောက်တစ်ခုကဒီ drone နဲ့ပတ်သက်ပြီးတော့ဗီဒီယိုတွေတက်လာတယ်ပေါ့ဘယ်လိုထိသွားပြီအမြင်ပြမှာချတာအိုက်တမ်များပါကျွန်တော်တို့သတင်းကြည့်နေတဲ့ပရိသတ်တွေကတကယ်ထိတဲ့ဟာတွေပဲပြတာဖြစ်ပါတယ်မထိတဲ့အလုံးကြီးအတွက်ဆုံးရှုံးမှုအများကြီးရှိပါတယ်အဲ့တော့တကယ်တမ်းမထိရောက်ခဲ့တဲ့ဟာတွေပြတ်ကျခဲ့တဲ့ဟာတွေအများကြီးရှိပါတယ်သူတို့လုံးလို့တကယ်ထိရောက်တဲ့ဟာတွေအလူခံဆုံးကောင်းမဲ့ဟာတွေပဲလိုင်းမတင်တာဖြစ်ပါတယ်။လက်ရှိနေပြီးတော့တိုက်ခိုက်မှုဖြစ်စဉ်ရောအရင်ကနေဒီမှာဖြစ်ခဲ့တဲ့ drone နဲ့ပတ်သက်တဲ့ဖြစ်စဉ်တွေရောနမူနာယူပြီးတော့ပြင်ဆင်တင်တာတွေပြင်ဆင်ဖို့အချိန်ခါကောင်းလို့ကျွန်တော်နေယူဆပါတယ်။ဘာဖြစ်လို့ဆိုးတစ်ခုကြုံလာလို့ရှိရင်အဆိုးတွေကကျွန်တော်တို့ကအကောင်ဘယ်လိုလုပ်ရမလဲဆိုတာလေးစဉ်းစားမအောင်။ဒါကိုလည်းသက်ဆိုင်ရာလူမျိုးဖွဲ့စည်းတဲ့အနေနဲ့ပြင်ဆင်ဖို့အချိန်ခါကောင်းတည့်ရလို့ကျွန်တော်နေနဲ့မြင်ပါတယ်ခင်ဗျာ။မကွေးတိုင်းရေစကြိုမြို့နယ်က ညနေ4:00တက်ကို PDF ဖွဲ့ကလက်နက်ကြီးနဲ့တိုက်ခိုက်ခဲ့တာကြောင့်လူလေးဦးထိခိုက်တံရရရှိခဲ့တယ်လို့သိရပါတယ်။အဲ့ဒီကအမျိုးသမီးတူကစိုးရင်ရပြီးတော့နောက်တူကတော့ဒါလက်ပြက်သွားတယ်လို့သိရပါတယ်ခင်ဗျ။ပြီးခဲ့တဲ့ပိုင်းကနေပြီးတော့တကုံရဲစခန်းကိုဖောက်ခွဲတိုက်ခိုက်ခဲ့တဲ့ PDF တွေဖမ်းဆီးရမိခဲ့ပြီးတဲ့နောက်ဒေသခံတွေပြောဆိုကြတဲ့အရာကွင်းဆက် PDF တွေထပ်ပြီးဖမ်းဆီးရမိနေတာ၁၀ရောက်ထပ်မနေဘူးလို့သိရပါတယ်ခင်ဗျ။နောက်တစ်ခါတော့မြန်မာနိုင်ငံဘက်ကပုံမဲ့ RPG G တွေခီနာကဘုံကြီးလူကြီးစားတဲ့အရာတွေနောက်ပြီးတော့ဂျီဆန်တွေအပါဝင်လက်နက်ခဲယမ်းတွေပေါ့နော်စုစုပေါင်းလက်ကိအိတ်နဲ့တလုံးတိုင်းမချမ်းမှာဖမ်းမိတယ်ပေါ့ဒီလိုခက်ခက်ခဲတဲ့ယူရတယ်ဆိုတဲ့အကြောင်းဒီမှာမြင်ရတာဖြစ်ပါတယ်တိုက်ပွဲတွေတကယ်ဖြစ်လာပြီဆိုရင်တိုက်ပွဲတစ်ပွဲဖြစ်ဖို့တော့သူတို့ကြီးတွေလက်နက်တွေအကြာကြီးစုရပါတယ်တက်ကထုတ်တဲ့ကြီးတိုင်းသူတို့လက်နက်တွေထည့်ပစ်လို့မရပါဘူးအဲ့လိုပဲတက်ကရတဲ့လက်နက်တိုင်းသူတို့ကြီးနဲ့လည်းထည့်ပစ်လို့လည်းမရပြန်ပါဘူးဒီလိုအခက်ခဲတွေကြောင့်တိုက်ပွဲတစ်ပွဲပေါ်ဆောင်မှုဆိုရင်မလွယ်ပါဘူးဒါကြောင့်မို့လက်နက်ကိုင်တောင်းချင်းသူတွေညင်နေတဲ့ကာလတွေက
တိုက်ပွဲဖော်ဆောင်မှုပတ်စံစုံနေတဲ့ကာလဖြစ်ပါတယ်တိုက်ပွဲဖော်ဆောင်ပြီးလို့ရှိရင်ပတ်စံပြန်ရှာပတ်စံရှာပြီးကလက်နက်တွေကြီးတွေဝယ်ပြီးလို့ရှိရင်တခါတိုက်ပွဲဖော်ဆောင်ဒီလိုပုံစံမျိုးနဲ့လုံးလက်ချလေးလိုက်တော့စက်တိုက်ဖီးရပြီးတာမျိုးမလုံနိုင်ဘူးလို့ဘာကြောင့်မို့လို့ဒီဘက်အောက်ဘက်ခြမ်းနဲ့ဟိုရှမ်းပြည်မြောက်ပိုင်းတိုက်ခိုက်မှုတွေနဲ့ကွာခြားသွားလဲဆိုတော့ရှမ်းပြည်မြောက်ပိုင်းပတ်ချံမှာကြီးစံဒီလက်နက်တွေကစက်ရုံအထုတ်နေတာပေါ့ဆိုတော့အလွယ်တကူရတယ်အဲ့လိုပဲရခိုင်ပြည်နယ်ကလည်းဒါအေရဒါမြောက်ပိုင်းသုံးဖက်ဖွဲ့တွေမှာပါတဲ့အဖွဲ့ဖြစ်တဲ့အတွက်ကြီးစံထောက်ပံ့မှုတွေလက်နက်ထောက်ပံ့မှုတွေကောင်းကောင်းရထားလို့ယူဆပါတယ်။ဒါကြောင့်မို့လို့လေသူတို့ဖိဖိစီစီမယမနာတိုက်နိုင်တာပေါ့ဒီဘက်ချမ်းကျအဲ့လိုမတိုက်နိုင်အလူခံတယ်လက်နက်မှားတယ်ကြီးစံမှားတယ်ပြီးမှတိုက်တယ်ပေါ့နော်အဲ့လိုပုံစံပေါ့အဲ့ဒါကြောင့်မို့လို့မလုံနိုင်ဘူးလို့ကျွန်တော်မြင်ပါတယ်ခင်ဗျာဆက်ပြီးတော့လေဒီလိုအခြေအနေပဲဆက်သွားမယ်ဆိုလုံနိုင်တဲ့အကြောင်းမရှိသေးပါဘူး။လက်ဆောင်ပေးတယ်လို့ပါလို့နဲ့အဲ့ထက်မှာဘုံထည့်ထားတဲ့ပုံတွေကျွန်တော်မြင်ရပါတယ်။စာပိုင်းတော့ဘုံနဲ့ပတ်သက်ပြီးတော့လေကျွန်တော်အများကြီးပြောခဲ့ပါတယ်။ဟော iPhone Blue ဆိုတော့လက်ဆောင်လာပြီးရင်လည်းမမောကြပါပဲနော်။အဲ့တော့လက်ဆောင်လေးပိုင်းလာပြီးလို့ရှိရင်လည်းတတိထားဖို့ပြောပါတယ်။ iPhone Blue လို့မှာထည့်ထားတယ်။အကြောင်းအရာမရှိဘဲနဲ့ကိုယ်ဖုန်းလက်ဆောင်လာပြီးတာတော့ဘာလို့ iPhone Blue ပေးတာလို့ဆိုရင်တော့အလွယ်တကူလက်မခံဘူးပေါ့နော်။ဒါကိုလည်းတတိပေးချင်ပါတယ်။နောက်တစ်ခုကတော့အဲ့လို iPhone Blue နဲ့ mind နေထောင်ထားခြင်းအဖြစ်အချို့သောနေရာတွေမှာပစ်ချခဲ့တယ်ဆိုလို့ရှိရင်ဒါကောက်ယူလို့ရှိရင်လည်းမလိုဘဲဆုံးရှုံးမှုတွေဖြစ်နိုင်တဲ့အတွက်လမ်းမှာအဲ့လိုမျိုးအခြေအနေမြင်တွေ့ခဲ့ရဆိုလို့ရှိရင်ညညရေးအဖွဲ့တွေကိုအကြောင်းကြားပြီးရှင်းလင်းခိုင်းဖို့ညတိုက်ရခံပါတယ်။ငွေတိုင်းထီလင်းမျိုးနယ်တွေကကန်ကောပလေကလန်နာကရည်မျက်နှာရွာမှာရဲနဲ့တပ်နဲ့ပေါင်းပြီးတော့ချထားတဲ့ကင်းစခန်းတခုရှိပါတယ်။အဲ့ဒီကင်းစခန်းကို PA အလုံးရင်းနဲ့ဝင်တိုက်နေပါတယ်။တိုက်နိုင်ဆုံးတော့ဒါခုခံနေတယ်ပေါ့နော်။အခုတော့ PDF တွေကအဲ့စခန်းကိုမတိုက်နိုင်သေးခင်မှာပဲရွာထဲမှာရှိတဲ့အင်ဂျီကိုမိရှို့တာအခုဆိုလို့ရှိရင်အင်ဂျီ390လောက်ရှိတဲ့ထဲကအင်ဂျီ200တော့မီးလောင်သွားပါပြီ။ငွေတိုင်းတာကြီးငဖဲမျိုးနယ်နဲ့ရခိုင်ပြည်နယ်အဆက်မှာရှိတဲ့ဒါ AA PDF ပူးပေါင်းစခန်းတခုကိုတက်ကဝင်ရှင်းတဲ့အချိန်မှာအကြဆုံးတွေများပြီးပြန်ဆုတ်သွားတယ်လို့သိရပါတယ်။အလောင်း၄လောင်းကျန်ခဲ့တယ်လို့သိရပါခင်ဗျာ။ချင်းပြည်နယ်တွေကမြန်မာတရုတ်နယ်ဆက်ဘယ်ကျင်မြို့ကို KIA ရင်ဖွဲ့ကတိကနေရာတွေစုမှုထားပါတယ်။ဘယ်ကျင်မြို့မှာရှိတဲ့လာဝကယုံအခြားသောဌာနဆိုင်ရာယုံတွေကိုစုမှုပြီးတော့အဝင်ထွက်ကန့်သတ်ထားတယ်လို့သိရပါတယ်။ချင်းပြည်နယ်ကံပလန်းမြို့နယ်တွေကကျင်းနေမြို့မှာတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။ PDF, CDF, AR 150ဝန်းကျင်လောက်ကဝိုင်းဖို့တိုက်ခိုက်ခဲ့တာဖြစ်ပါတယ်။ဒီတိုက်ပွဲတွေနဲ့ဆက်ဆက်တိုက်ပွဲတွေမှာလက်နက်ကိုင်အလောင်း3လောင်းစနိုက်ပါတစ်လက်နဲ့လက်နက်ခဲယာဉ်တွေဖမ်းဆီးရမိခဲ့တယ်လို့သိရပါခင်ဗျာ။ရခိုင်ပြည်နယ်မောင်နှုံမြို့နယ်တွေကကျင်းကျောင်းစခန်းမှာလည်းတိုက်ပွဲတွေဖြစ်ပေါ်နေပါတယ်။တိုက်ပွဲတွေကပြင်းထန်တယ်။ပြီးခဲ့တဲ့ရက်ပိုင်းကကျွန်တော်တို့ကျင်းကျောင်းဒေသခံလူပြေးဖို့ကြရရအဲ့ဒီကျင်းကျောင်းရွာကနေထွက်ပြေးတဲ့သူမှမရရွာကထွက်တာနဲ့အေးအေးဝှစ်ဆုံဝှစ်ပြီးတော့တံမီတိုက်ခိုင်းတယ်လို့လည်းဒေသခံတွေကပြောပါတယ်ခင်ဗျာ။ဒီနေ့တော့သတင်းတွေတော့ဒီလောက်ပါပဲခင်ဗျာ။အားလုံးကျေးဇူးတင်ပါတယ်။ကျွန်တော်ရဲ့ဗီဒီယိုတွေကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ကျွန်တော်တို့မီဒီယာကိုကူညီထောက်ပံ့လို့ရပါတယ်ခင်ဗျာ။ကျွန်တော်မြန်မာနိုင်ငံမှာကမီဒီယာတွေအနေနဲ့ social platform ကိုအဓိကထားပြီးတော့အားကိုးနေရပါတယ်။ဒီ social platform ကိုအားကိုးနေပေမဲ့ထိုက်တဲ့အကျိုးမြတ်တော့ကျွန်တော်ပြန်မရပါဘူး။အဲ့ဒါဘာလဲဆိုတော့ကျွန်တော်နိုင်ငံမှာ Facebook ကကျွန်တော်တို့အင်ကမ်းပြတ်မပေးဘူး။ YouTube ကလည်းကျွန်တော်တို့မပေးသလို TikTok ကလည်းမပေးဘူးပေါ့။ဒါကြောင့်မလို့ကျွန်တော်မီဒီယာအနေနဲ့ရေရှည်ရည်တည်နိုင်ဖို့အတွက်ကပြည်သူလူထုအပေါ်အများကြီးမှုတည်ပါတယ်။ကျွန်တော်ရဲ့သတင်းကိုစောင့်ကြည့်တဲ့သူတွေအနေနဲ့ကျွန်တော်တို့မီဒီယာကိုဗေရွေးပယ်များမတတ်မှတ်ထားပေမဲ့ဆန္ဒရှိသလောက်ကူညီထောက်ပံ့လို့ရပါတယ်ခင်ဗျာ။ကျွန်တော်ထောက်ပံ့ညင်တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ဖုန်းနံပါတ်ဖြစ်တဲ့39480389 KPWB ကနေကူညီပံ့ပိုးလို့ရပါတယ်ခင်ဗျာ။ကူညီပံ့ပိုးပေးတဲ့သူတယောက်ချင်းစီကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။အားလုံးပဲအေးချမ်းကြပါစေ။မင်္ဂလာရှိတဲ့နေ့လေးဖြစ်ပါစေ။